ကမ္ဘာ platform နဲ့မတိုင်ခင်အမ်ဘာဘီကိုဒဲဖြုတ်လိုက်တဲ့ Martinez ပေးသမားလုံးမင်္ဂလာပါခင်ဗျာမြန်မာ platform ရဲ့အားကစားစီစဉ်ကနေပြန်လည်ချိုးဆိုးလိုက်ပါတယ်အာဂျင်တီးနားကုသမား Martina ကမ္ဘာ platform နဲ့မတိုင်ခင်ပြိုင်မက်ပြင်သစ်ရဲ့အဓိကတောင်ပန်တိုက်စစ်ကစားသမားအမ်ဘာဘီကိုပေါ်တင်ဝေဖန်သွားခဲ့ပါတယ်အာဂျင်တီးနားနဲ့ပြင်သစ်တို့ဟာဒီနေ့ညမြန်မာစံတော်ချိန်ည9နာရီခွဲအချိန်မှာ2020ကမ္ဘာ platform ဘောလူပွဲဆင်နွှဲရမှာဖြစ်ပါတယ်ဒီခုနှစ်အစောပိုင်းလုံးက PSG Star MRB ဟာတောင်အမေရိကတိုက်ရဲ့ဘောလုံးအဆင့်တန်းဟာဥရောပလောက်ရှိမနေဘူးလို့ဝေဖန်ခဲ့ပူပါတယ် MRB ကကျွန်တော်တို့ဥရောပမှာအားသာချက်တစ်ခုက Nation League လို့အဆင့်မြင့်ပြိုင်ပွဲတွေနဲ့တစ်ချိန်လုံးအချင်းချင်းကစားနေရတာပါကမ္ဘာ့ဗလားပြိုင်ပွဲရောက်လာတဲ့အခါမှာကျွန်တော်တို့ကအသင့်ဖြစ်နေပါပြီဘရာဇီးနဲ့အာဂျင်တီးနာတို့ကတောင်အမေရိကတိုက်မှာဒီလိုအဆင့်မရှိသေးပါဘူးသူတို့ရဲ့ဘောလုံးအဆင့်တန်းကဥရောပလောက်အဆင့်မမြင့်ကြသေးပါဘူးဒါကြောင့်နောက်ပိုင်းနှစ်တွေမှာကမ္ဘာ့ဗလားစကူးနိုင်တဲ့အသင်းတွေကဥရောပတိုက်ကအသင်းတွေပဲဖြစ်နေခဲ့တာပေါ့လို့ဝေဖန်ခဲ့တာဖြစ်ပါတယ်။ဒါကြောင့်လည်းကမ္ဘာ့ဗလားဖိုင်နယ်မတိုင်ခင်ပွဲကြိုတင်းစားရှင်းလင်းပွဲမှာတော့ MRB ရဲ့ဝေဖန်မှုကိုအာဂျင်တီးနားကုသမားမာဒီနက်ကအခုလိုတုံ့ပြန်ခဲ့တာဖြစ်ပါတယ်။မာဒီနက်က MRB ကဘောလုံးအကြောင်းဘယ်လောက်များသိလို့လဲ။ဒီကောင်လေးကတောင်အမေရိကမှာကစားခဲ့ဘူးလို့လား။မင်းမဘာတွေးကြုံမှမရှိဘူးဆိုရင်အဲ့ဒါနဲ့ပတ်သက်ပြီးဘာမှမပြောတာပိုကောင်းနေမယ်။ဒါပေမဲ့အဲ့ဒါကအရင်မကြည့်ပါဘူး။ကျွန်တော်တို့ကကြီးကျယ်တဲ့အသင်းတစ်သင်းဖြစ်တာကြောင့်အခုလိုအထင်ခံရတာပါပဲလို့ပြောဆိုသွားခဲ့ပါတယ်။အာဂျင်တီးနားနဲ့ပြင်သစ်တို့ဟာကမ္ဘာ့ဗလားချန်ပီယံဆုကိုနှစ်ကြိမ်စီရယူထားနိုင်တဲ့အသင်းတွေဖြစ်ပါတယ်။ပြင်သစ်နဲ့အာဂျင်တီးနားတို့ဟာ2018ကမ္ဘာ့ဗလား16သင်းရှုံးထွက်အဆင့်တုန်းကလည်းဆုံတွေ့ခဲ့ပြီးအဲဒီတော့ကပြင်သစ်က၄ဂိုး၃ဂိုးနဲ့အနိုင်ရရှိထားတာဖြစ်ပါတယ်။လက်ရှိချန်ပီယံပြင်သစ်အနေနဲ့ဒီနေ့ဖိုင်နယ်မှာအနိုင်ရရှိခဲ့မယ်ဆိုရင်အီတလီ၊ဘရာဇီးတို့နောက်ပိုင်းကမ္ဘာ့ဗလားနှစ်ကြိမ်ဆက်ရယူနိုင်တဲ့အသင်းဖြစ်မှတ်တမ်းဝင်နိုင်မှာဖြစ်ပါတယ်။ဒီနေ့ညဖိုင်နယ်မှာဘယ်အသင်းကများကမ္ဘာ့ဗလားစုကူးသွားနိုင်မလဲ။မဖလောင်ပရိသတ်ကြီးကကွန်မန့်မှာဝင်ရောက်ဆွေးနွေးပေးသွားလို့ရပါတယ်။